အခုလိုင်းမမှာနာမည်ကြီးနေတဲ့ကိုထွန်းစိန်နော်ကိုထွန်းစိန်ဆိုတဲ့ထိုင်းနိုင်ငံမှာအခုအချုပ်ကြပါတဲ့ရွှေရင်ကျော်ဂိုင်းကိုအမိခံပြီးတော့လူတယောက်ကိုရရဆက်ဆက်ညှင်းမနှိပ်ဆက်ပြီးတော့ပယောကသူကထုတ်တဲ့ဆရာဆိုပြီးရွှေရင်ကျော်ဂိုင်းရဆိုပြီးတော့ပယောကကိုထုတ်လိုက်တာအသက်ပါထွက်သွားတယ်ပယောကကိုထွက်ခိုင်းတာအသက်ပါထွက်သွားတယ်ဆိုတော့အကြောင်းအရာလေးကိုကျွန်တော်ဒီနေ့ရွှေရင်ကျော်ဆရာတွေအတူရောင်နေရှိနေပြီပေါ်ထွက်နေပြီတတိထားကြဖို့ကျွန်တော်ဒီနေ့တင်ပြရခြင်းဖြစ်ပါတယ်ကျွန်တော်ကတခြားဆိုလို့ရှိရင်ကျွန်တော်ကမပြောတော့ပါဘူးကျွန်တော်ရဲ့ like ကလေးကိုအဆုံးထိဝင်အောင်ကြည့်ရှုဖို့ဂိုင်းကနာကိုဝေခွဲလို့မရတဲ့ပုံကူများအနေနဲ့ကျွန်တော်နားလေတဲ့ရှူတောင်းနေပြီဒီနေ့တင်ပြရခြင်းဖြစ်ပါတယ်ဘာလို့ဒီနေ့တင်ပြရတယ်ဆိုလို့ရှိရင်ဒီခရက်ကတော်တော်ထနေလို့ပါအဲ့တော့ကျွန်တော်ရဲ့ like ကလေးကိုကြည့်ရှုနေတဲ့တယောက်ချင်းစီတိုင်းကိုပထမဦးစွာကြိုတင်ပြီးပြောကြရင်လားယုံဒီဖြစ်စေမယုံဒီဖြစ်စေဒါကကျွန်တော်ကယုံကြည်ဖို့တော့လာပြောနေတာမဟုတ်ဘူးအမှားနဲ့အမှန်လူကောင်းနဲ့လူဆိုးဆရာအတုနဲ့ဆရာအစ်ကိုဒီနေ့ခွဲပြပေးခြင်းပါတယ်အဲ့တော့ကျွန်တော်ကိုယ်တိုင်ခံစားနေရလို့ပါကိုထွန်းစိန်ဆိုတဲ့ရွှေရင်ကျော်ဆရာအတုရောင်ပယောဂကိုသူ့ဆရာသူ့အဲ့လိုပဲကူရလို့သင်မေးသွားသလားတို့အချင်းချင်းပဲရေရွချက်ရှိရှိနဲ့လောက်ကြသလားဆိုတာတော့ကျွန်တော်အခုတင်ပြပေးသွားမှာဖြစ်ပါတယ်ကျွန်တော်ရဲ့ like ကိုဝိုင်းဝန်း share ဝတ်တောင်းဆိုပါတယ်ကျွန်တော်ရဲ့ဒီ like ကိုစိတ်ဝင်စားတဲ့သူတွေရောက်ရှင်းစီတိုင်းကိုတခြားသောဝေခွဲလို့မရတဲ့ပုံကိုယ်တွေရှိလဲ share ရင်းဖြင့်ကူညီပေးဖို့တောင်းဆိုပါတယ်ကျွန်တော်နေသက်ကိုဗီဒီယိုကိုအဆုံးထိကြည့်ရှုသွားတဲ့မိတ်ဆွေတွေရောက်ရှင်းစီတိုင်းကိုလည်းကျွန်တော်အနေနဲ့တခုပြောကြားလိုတာကကျွန်တော်ကိုကြည့်လို့မရအောင်ပုံကိုယ်ရရဆိုကြော်သွားပြီပါကျွန်တော်ဒီနေ့ကျွန်တော်ကိုယ်တိုင်ခံစားရပြီးတော့မှဒီရွှေရင်ကျော်ဆရာအတူမှွေလိုက်တဲ့ကိုထွန်းစိန်ဆိုတဲ့နော်ရွှေရင်ကျော်ဂိုင်းကိုခုလုံးလုပ်ပြီးတော့သူ့ပြဿနာကြားထဲမှာရွှေရင်ကျော်ဂိုင်းကိုထိုးချပါတယ်သူ့ဆရာသူ့ကိုတဲ့အချုပ်ဆမတိုက်လိုက်တယ်တဲ့ဆိုတာရွှေရင်ကျော်ဂိုင်းကအချုပ်ဆမကိုသူ့တော်မြင်မှုရဲ့လားရန်တမ်းမျိုးရှောက်ပြောတာကြားဘူးယုံနဲ့တဲ့ရွှေရင်ကျော်ဆရာယုံနဲ့လဲမတူရွှေရင်ကျော်ဆရာတယောက်ဆိုတာလဲမဟုတ်ဘူးဆိုတာကိုလဲပေါ်လွင်နေတဲ့အကြောင်းတွေကိုကျွန်တော်နည်းနည်းချင်းဒီတစ်ချက်တစ်ပြန်တစ်ချက်တကန့်တကန့်ဒီကျွန်တော်ရှင်းပြသွားပါမယ်အဲ့တော့အဆုံးထိကြည်ပေးဖို့တော့ကိုမေတ္တာရက်ခံခြင်းပါတဲ့ဝါဒနာပါတိဖြစ်စီဝါဒနာမပါတိဖြစ်စီအခုခရရထားနေကိစ္စကိုကျွန်တော်ရှင်းမှဖြစ်မှာမဟုတ်လို့ပါကျွန်တော်ရှင်းမှဖြစ်မှာမဟုတ်လို့ပါဆိုတာကကျွန်တော်တို့ပထမတစ်ချက်ဂိုင်းတော်ကြီးရဲ့အရေးမှေးမိန်စီတော့ဆရာအတုရောင်များဟိုးလွန်ငယ်တော့လေးငါးလောက်လေးကပေါ်နေတယ်ကျွန်တော်မသိကြအောင်ဆောင်းနေတယ်ဩရှင်းကြလိမ့်မယ်နော်စီနီယာဆရာတွေရှင်းကြလိမ့်မယ်ဆိုပြီးတော့ကျွန်တော်ကအသာကြည့်နေတာအခုကိစ္စကျွန်တော်နဲ့ကျွန်တော်တပည့်တွေအကုန်လုံးကျွန်တော်ကိုပါတိုက်ရိုက်ထိကြိုက်လာပြီဖြစ်တော့ကြောင့်မှရှင်းနေရတာဖြစ်ပါတယ်ကျွန်တော်လည်း TikTok ကနေတော့ကောင် Facebook ကနေပြီးတော့လောကောင်ကျွန်တော်နားလေတော့ကျွန်တော်ညံရင်မိတော့လေးနဲ့ကျွန်တော်တို့တွေအမြဲတမ်းလောက်ကင်ဆောင်ရွက်ပေးပါတယ်900တားလေးပြပေါ်မှာစေတနာမေတ္တာနဲ့လည်းကျွန်တော်တို့အဓိကဆွမ်းဆောင်အဓိကကျွန်တော်တို့ကကူညီပေးပါတယ်အဲ့တော့အခုဒီချွင်ကျော်ဆရာကိုထွန်းစိန်ဆိုတဲ့လှုပ်လိုက်တဲ့အမွေဘယ်တော့တောင်ခရက်ထိုက်သွားလဲဆိုတော့ကျွန်တော်ဆက်ပြီးရှင်းပြပါမယ်အဲ့တော့ပထမဦးစွာရွှေကျော်ဆရာတွေကအတုနဲ့အစ်စ်ကိုဘယ်လိုခွဲမလဲဆိုတာကိုကျွန်တော်လည်းအဲ့ဒါလေးလည်းပြောပေးပါမယ်အဲ့တော့ကျွန်တော်ရဲ့အခုဒီ live ကိုကိုနှစ်သက်တဲ့ group တွေမှာမျက်မျက်လေး share ပေးဖို့ပထမဦးဆိုတာတောင်းဆိုပါတယ်တက်တော့မှာလည်းကျွန်တော်ရဲ့ချစ်မိတ်ဆွေများဆရာဒီဆရာကဘယ်လိုဖြစ်တာလဲဒီဆရာရဲ့လောက်ရက်တွေကအမှန်တမ်းပဲအကြီးတန်းကြောက်ဆရာကောင်းနေတဲ့ပြုတ်ရက်တွေကိုလုံနေပါတယ်ဆရာကျွန်တော်တို့ဆရာအနေနဲ့ရှင်းပြပေးပါလို့လွန်ခဲ့တဲ့အဲ့ပြဿနာဆက်ဖြစ်တဲ့နေ့တွေကိုကျွန်တော်တစ်တော့မှာတောက်လျှောက်ကျွန်တော်မှန်းနေကြတယ်ဒါမှမဟုတ်ကျွန်တော်အဲ့မှန်းနေကိုကျွန်တော်မသိကြအောင်ဆောင်ပြီးကျွန်တော်ကြော်တယ်ကြော်လာကြော်လာဒီနေ့ဆိုတော့2ရက်လောက်ဖြစ်သွားပြီပေါ့နော်2ရက်လောက်ဖြစ်သွားပြီဒါမှမဟုတ်အခုကမရှင်းလို့မရတော့ရှင်းမရတော့အဲ့တော့ကျွန်တော်ပြောပြချင်တာကမိတ်ဆွေတို့ကရှင်ကျော်ဆရာအတုနဲ့စစ်ကိုဘယ်လိုခွဲကြမလဲဆိုနေမှာကျွန်တော်အနေနဲ့အများပြည်သူသိရှိသိလို့ငါခွဲတတ်အောင်လို့ကျွန်တော်အနေနဲ့အနည်းငယ်ပြောကြလို့ပါတယ်အဲ့တော့ကျွန်တော်တို့မပြောကြလို့ခင်မှာတည်သွေးတဲ့မိတ်ဆွေတွေရောမတည်သေးတဲ့မိတ်ဆွေတွေရောဒီဗီဒီယိုဖိုင်လေးကိုတစ်ချက်ကြည့်ပြပါနော်ရွှေရင်ကျော်ဆရာကိုထွန်းနိုင်ဆိုပြီးတော့ရွှေရင်ကျော်ဂိုင်းကိုဗယံပဒါပောက်လို့ပဲစားလူတက်တချောင်းကိုကျွဲရိုက်နွားရိုက်ကုပြီးတော့ပြဿနာတွေတက်လာတော့မင်းကဘယ်ဂိုင်းရလဲလို့မေးလိုက်တော့ရွှေရင်ကျော်ဂိုင်းရတဲ့ပယောကကုမဲ့အခုခံမဲ့တည်ဆုံးသွားတဲ့အမျိုးသမီးကိုလည်းဒီနေရာကနေပြီးတော့ပထမဦးဆုံးကျွန်တော်ပြောကြလို့တော့အမတန်ပဲဝမ်းနေပါတယ်လို့အဲ့တော့
သားသမီးတွေဘက်ကတရှိသူလုံငန်းနေလဲပြောရမယ်ဆိုနောက်ကိုရွှေရင်ကျော်ဆရာကြီးနဲ့ကုသတော်မယ်ဆိုရင်ပယောကဟုတ်မဟုတ်ကုသတော်မယ်ဆိုရင်ပထမဦးစွာဆရာကျွန်တော်အမျိုးသမီးကျွန်တော်အမျိုးကျွန်တော်ရဲ့ဘသူဘဝကျွန်တော်ပယောကကုချင်းဒါမှမဟုတ်မိမိကိုယ်ကိုမိမိကုမှာကျွန်တော်ကိုရိုက်ကုမှာလားကျွန်တော်ကိုညှင်းမနှိမ့်ဆက်ပြီးကုမှာပထမဦးစွာအရင်မေးပါအဲ့လိုမကုအဲ့လိုမျိုးမဟုတ်ဘဲနဲ့တာမန်တွေးရတာယုံနဲ့ရိုးရိုးသားသားကုမယ်ဆိုရင်တော့အခုခံလို့ရပါတယ်ဒါပထမဦးစွာပြောကြလို့ပါတယ်ကျွန်တော်တို့ခိုင်းမှာရိုက်မကုပါဘူးကျွန်တော်ပြောကြလို့တာကရိုက်မကုဘူးဆိုပေမဲ့တားသမီးဟာမိဘဟာတားသမီးကိုအနေရဖြစ်မှာဆိုလို့ချောက်ပြီးတော့ရိုက်လိုက်တဲ့သဘောပေါ့နော်သဘောတစ်ခုပေါ့နော်ရိုက်လိုက်တယ်ဆိုရင်လည်းပဲအိုက်ထက်မပူပါဘူးအိုက်ထက်မပူပါဘူးနည်းနည်းလေးပဲရိုက်တာပါအဲ့လိုမျိုးပဲအရန်ဒေါသဖြစ်မှာချောက်လိုက်တဲ့သဘောမျိုးတချို့လူဘူးတွေရှိတယ်လူဘူးဆိုတာကခိုင်းဆရာကြီးတော့သိတယ်အတမန်မြင်တော့ကခွန်တဲ့သားသမီးတွေတော့သိချင်မှသိလိမ့်မယ်လူဘူးဆိုတာလောက်ကြံပြီးပူးတဲ့ပယောကပူးလိန်ဘူးတဲ့သူပြောတာအဲ့လိုပူးတဲ့လူကြတော့ဘလို့လို့ဘလို့ကိုင်းရမှန်းမသိဘူးဘယ်နဲ့ဆရာနဲ့ကုလို့ကုရမှန်းအဲ့ချိန်မှာဆရာကြီးကအနှဲငယ်6ခုရတာရှိတယ်မျက်လုံးထဲကိုဆက်တဲ့အရာတွေလူကိုဘေးကွာမြစ်ဆက်ဟာရင်းနဲ့ကုတာအရကန်တကန်စီပြောပြတယ်နော်အဲ့လိုကုရမယ်ဟာကိုအခုအဲ့ဒီရွှင်ကျော်ဆရာပါလို့အမိခံပြီးတော့ဂိုင်းကနထုံးလင်းကျော်စောတောက်ပနေတဲ့ရွှင်ကျော်ဂိုင်းတော်ဟာအယိုးအရင်တည်းကအယိုးကန်ကုတဲ့ဆရာတွေကြီးပဲနော်ဆရာတွေအိမ်ရဲ့ဓကန်းအောင်ကြည့်ဖခင်ကျောင်းဆောင်အောင်ကြည့်ဆရာရဲ့ဒီဆရာရဲ့နေပုံထိုင်ပုံကိုကြည့်ဒီဆရာရဲ့တမန်စင်ကိုကြည့်ဒီဆရာရဲ့ဆရာကဘာလုပ်လဲသဘောတူကျွန်တော်ပြောပြမယ်ပရမဟုဆိုအရှိဦးဆိုပြောရမယ်ဆိုလို့ရှိရင်ဆရာရဲ့ဆရာကဘာလုပ်လဲလို့မင်းကျွန်တော်ရဲ့ဆရာအဖဆရာဥတုရေမင်းပါကျွန်တော်ရဲ့ဆရာရဲ့ဆရာဘာလုပ်လဲဆိုရင်အဖဆရာကြီးအဖိုးဆရာကြီးဥဆန်ဝင်ပါဟုတ်ပြီဆရာကြီးဥဆန်ဝင်ရဲ့ဆရာဘာလုပ်လဲဆရာကြီးဥတန်းညွန့်ပါဆရာကြီးဥတန်းညွန့်ရဲ့ဆရာကဘာလုပ်လဲအဖေကြီးဥမြခင်ပါအဖေကြီးဥမြခင်ပြီးတော့မှထိတ်ကနေပြန်ယူအဖဆရာပြုအဖဆရာကြီးဖဆရာပါဒီလိုသမစင်နေဆင်းလာတာအဖွဲ့စည်းရှိရမယ်နေရဟိုင်နာပြောဆိုလောက်တာကိုင်နာကိုကြည်ရမယ်နော်အဲ့ဒါတွေကိုတေချာလေးလာပြီးတော့မှအစဉ်ပြေမဲ့တိကျရေရတဲ့ဆရာကြီးရှိမှကုသစစင်မှုလုပ်ပါလို့ပထမဦးစွာရှေးဦးစွာပြောချင်ပါတယ်အဲ့တော့ကျွန်တော်အဲ့ထိုင်းနိုင်ငံလူပယောကလူပယောကထုတ်ရင်လည်းအသက်ထွက်သွားတဲ့ဗီဒီယိုဖိုင်လေးကိုကျွန်တော်ပြပါမယ်အမကြီးပါလူမဆန်းစွာရိုင်းနေတာပါပယောဂကူတာအဲ့လိုကူရတယ်လို့သူ့ဆရာဘယ်လိုသင်မေးခဲ့လဲမသိဘူးတေချာတာတခုကဒီဆရာရွှင်ကျော်ဆရာဘယ်နည်းနဲ့မှမဖြစ်နိုင်ပါဘူးကြည့်ကြည့်ပါကျွဲရိုက်နှွေရိုက်တာပါအဲ့ဒီအမျိုးသမီးကြီးကအခုတော့ဆုံးရှာပါပြီနောက်ပြီးတော့ဂျားတွေကမသိတဲ့သူတွေကစေတနာဂယုဏဇောနဲ့နော်ရိုင်းရိုင်းဆိုင်ဆိုင်ဆဲတဲ့ဗီဒီယိုဖိုင်ကိုလည်းပြပါမယ်အခုတော့မြင်တွေ့လိုက်ရတဲ့အတိုင်းပဲဂျားတဲ့ကဒီဆရာကူးလိုက်တဲ့ပုံမှာတော်တော်မှစိတ်မကောင်းဖြစ်ပဲကျွန်တော်တို့လည်းစိတ်မကောင်းဘာဖြစ်လို့အဲ့လိုတွေဖြစ်လာတာလဲဆိုတော့အပြစ်တင်တာတော့မဟုတ်ဘူးတွားအဲ့ဒီဆရာရှင်မှာတွားအနှင်းနဲ့အဲ့ဒီဆုံးသွားတဲ့အမေကြီးရဲ့တားသမီးကြီးကိုပဲကျွန်တော်ပြောချင်တာကို့မိဘကိုဒီလောက်ပြီးရိုက်နှက်ပြီးတော့ကုနေတာတော့မှခင်ဗျားတို့ကဝင်မစွဲကြဘူးလားဝင်မတားကြဘူးလားဝင်မပြောကြဘူးလားပယောကောအဲ့လိုရိုက်ကူရတယ်သူအဲ့ဒီကိုထွန်းစိန်ဆိုတော့အခုတော့အမှုခင်းကျင်ရေဆိုင်ကြုံတွေ့နေရတယ်ကျွန်တော်တို့စိတ်တော်မကောင်းဘူးဒါပေမဲ့သူလှုပ်တဲ့အပြစ်ကရမ်းတမ်းပြီးတော့သူလျှောက်လှုပ်နေတာပယောကကုထုံးနေလဲသူနားမလဲပါဘူးတေးကြပါတယ်ပယောကစစ်ထုံးနေလဲသူနားလဲမလဲတော့သူ့မှာဆရာတမစင်ဆိုတာလည်းရှိမှာမဟုတ်ပါဘူးစုံလန်းကြီးအဲ့လိုစုံလန်းအလေးလာခြင်းအဲ့လိုလေးလာအခုနောက်ဆုံးပြသွားတဲ့ဗီဒီယိုမှာတော့အဲ့ဒီရွှင်ကျော်ခိုင်းကိုဆဲနေတဲ့လူတွေစု
အဲ့တော့ခမရတို့တွေအလကားကြားရတယ်အကုတော်ဝင်မရှိပါနဲ့ခမရတို့နဲ့လည်းမဆိုင်ပါဘူးနော်ခမရတို့ဒေါသထွက်ရုံထွက်ရုံကလွဲလို့ခမရတို့အနေနဲ့ကူညီပေးခြင်းနဲ့ဆိုရင်အဲ့ဒီလူတွေရဲ့နောက်ကျောင်းရဆိုရင်စုံစမ်းစုံစမ်းလို့မှန်းနေဆိုရင်ပြောတေကြတကူတော့ရွှင်ကျော်ဆရာဗန်နီးနဲ့မှဖြစ်နိုင်ပါဘူး तू ပုတ်ကက်ရလုတ်ပြီးမှဗားလေ तू ပြောလိုက်သေးတယ် तू ဆရာအားတဲ့ရွှင်ကျော်ဆိုမှကျွန်တော်တို့ရွှင်ကျော်မှာကိုးစင်ပြီးလို့ရှိရင်အချုပ်စမတောက်ပါတယ်အချုပ်စမရဲ့အဓိပ္ပာယ်ရဲ့အတဲအတဲဓာတ်ပိရဲ့အဓိပ္ပာယ်ရဲ့သဘောတရားကိုကျွန်တော်တို့နေရထုတ်ပြောမှာတော့မဟုတ်ဘူးဒါတွေကကျွန်တော်နေ့ဝက်နဲ့နေရမယ်စမအင်္ဂါရက်တွေဖြစ်တယ်နော်အဲ့တော့ तू ကပြောတာကအဲ့ဒီအချုပ်စမဆိုတာက तू မြင်အောင်မြင်မှုရဲ့လားမသိဘူးဘယ်ဆရာကမွေးထုတ်လို့ဘယ်ဆရာကဘယ်ဥပပေါက်မှန်းမသိရဲ့လူပုဂ္ဂိုလ်ဟမ်ကိုဝင်းစိန်ကိုထွန်းစိန်မှားလို့ကိုထုံးဆိုင်ကဗားတဲ့ဆိုရှယ်မီဒီယာပေါ်ကနေပြီးတော့အမျိုးမျိုးတိုက်ခိုက်ဝေဖန်လာတာတွေလည်းဖြစ်လာတယ်အမှပြဿနာတွေတက်လာတော့အဲ့နေရာထိုင်ခင်းကိုအမှုခင်းရဲ့နောက်ရောက်သွားတဲ့လူပုဂ္ဂိုလ်တွေကလည်းဆဲတယ်ဗားတဲ့ဗားရွှင်ကျော်လဲတဲ့ဟိုကရော့ပါရဲ့ဟိုပြောလိုက်ရမကောင်းရှိတော့မှာပေါ့နော်အဲ့လူမျိုးတွေသူတို့ဆဲတယ်ပေါ့နော်ဆဲတယ်အဲ့ဒီဟိုတရင်အဲ့တရင်တူကိုလွှင့်နေမိမကလည်းဒီဆရာရွှင်ကျော်ပြောတိုင်းရွှင်ကျော်ရွှင်ကျော်တော့အကြောင်းထန်နေတာအဲ့တော့လောကမှာလူဆိုးရှိတယ်လို့လူကောင်းရှိတယ်အဲ့တော့အထက်လမ်းရှိတယ်လို့အောက်လမ်းလည်းရှိမယ်သဘောတခုကနော်အဲ့အဲ့ဒါတွေကိုမသိဘူးဆိုလို့ရှိရင်တိအောင်ရင်လေးလာတိအောင်ရင်လိုက်ဇင်းမြစ်ကိုလိုက်လိုက်ပြီးတော့မှဒါအမှန်ဒါအမှားပြီးတော့မှဆဲနော်ပြီးတော့မှဆဲအဲ့ဆဲတဲ့လူတွေတခုပြောတို့ပြောချင်တာဒီမို့ဆိုရင်ကျွန်တော်လည်းမပြောဘူးကျွန်တော်ကိုယ်တိုင်ဆဲခံရတာညာမိုးကလည်းမိုးကလည်းချုပ်နေတော့လူကြေးရတယ်တိတ်နေတော့ကျွန်တော်ကိုဖုန်းဆက်တယ်အော်ကျွန်တော်ကတော့သွေးဥသားရေးဆက်တာမကနဲ့ဟယ်လိုလို့ဟုတ်ကဲ့ပြောပါလို့အရှင်ရောဆရာဟင်းထက်လင်းလားမသိဘူးဟုတ်ကဲ့ပါကျွန်တော်ဆရာဟင်းထက်လင်းပါဩဆရာတဲ့ကျွန်တော်ပယောဂကုကျင်လို့ပါတဲ့ဘယ်သူကုကျင်တာလဲဆိုကျွန်တော်အဖေကုကျင်တာတဲ့အာရလားရပါတယ်လို့ခေါ်တော့ဟိုအေးဆေးသူကပြောတော့ကွာလေအေးဆေးပဲအောင်းမိပြီတော့ပြီးတော့မှကျွန်တော်အဖေကုကျင်တာတဲ့ဟိုကျွန်တော်အဖေဦးတဲ့ဟိုအားတဲ့ချိန်လုံးနဲ့ရိုက်ပြီးတေအောင်ကုပေးလို့ရလားတေအောင်တတ်ပြီးလို့ရလားဆိုတော့ဒါဆိုတော့ငါ့ကိုစကားပြန်ကြမ်းလာဟုတ်ပြီအဲ့ဆိုရင်ခမရဖေကိုလည်းကြုတ်သေးအောင်တတ်ပေးမယ်ပြီးတော့ခမရပါခမရကိုအရင်ကြုတ်အရင်တတ်မယ်ခမရကိုအသက်ကိုစရေးနိုင်ပါတယ်ခမရလက်မစာချုပ်မှာလက်မထိုးလိုက်အဲ့ဒါဆိုခမရကိုကြုတ်သေးအောင်ပဲခမရဖေတတ်ပေးမယ်စိတ်ကတူကျွန်တော်ကတူပဲပြောလိုက်ပြီပြောလိုက်ပြီးတော့ကျွန်တော်မေးကမေးတရားနဲ့ကင်ထုတ်ပြီးတော့နောက်ပြီးတော့ပြောရလဲဆိုတော့လူလိန်နေတဲ့ဟုတ်ပါပြီလူလိန်နေဆိုလို့ရှိရင်ကျွန်တော်ရွှင်ကျော်ဆရာပေါ့ဆာလေးအတိုင်းတာနဲ့ပြောမယ်ဆရာကြီးတွေမပါရွှေညောင်ရွှေညာပေါ့ဆာလေးတရားတိုင်းတာနဲ့ပဲပြောမယ်ကျွန်တော်ရွှေညောင်ပညာအသက်၄နှစ်ကျော်ပါပြီနော်ရွှေညောင်ပညာအသက်၄နှစ်ကျော်လို့9နှစ်ဆက်ရောက်လာပါပြီကျွန်တော်ပယောဂကုတိုင်းမှာလူနာကိုလက်ဖျားနဲ့တောင်မထိခဲ့ဘူးကျွန်တော်ကုပြီးလို့ပျောက်သွားတဲ့လူနာအများကြီးညာနဲ့ရှိထောင်နဲ့ရှိရှိတယ်နော်ကျွန်တော်လက်ဖျားနဲ့မထိခဲ့ဘူးပြီးရင်ဖះเจ้าတော်ဓာခန်းကိုကြည့်နော်ဖះအကြောင်းဆောင်တခန်းကိုတက်တက်ရဲ့ရထားတာကျွန်တော်ဟိုအိမ်အဆုတ်လေးမှာနေတယ်ကျွန်တော်ဖះတောင်းလေးတက်တက်ရဲ့ရထားတာကြည့်ကြည့်မယ်ဆရာအထုနဲ့စစ်ကိုခွဲချမယ်ပေါ့ဆာလီနေနဲ့ပြောရနော်ဘူးချိန်မှာခင်ဗျားတို့တွေစိတ်ထဲမှာချွင်ကျော်ဆရာခိုင်းရဆရာတွေရိုက်ကူတယ်ရိုက်ကူတယ်ဆိုတာချွင်ကျော်ဆရာတွေမဟုတ်ဘူးဗျခင်ဗျားတို့တွေမဟုတ်ဘူးဟာမဟုတ်ပါဘူးမဟုတ်ပါဘူးခင်ဗျားတို့လေးလာပါရှင်ကျော်ဆရာအစ်စ်တည်းဘယ်တော့မှအဲ့လိုမကူဘူးနော်အဲ့ဒါလေးတီးအောင်လုပ်ပါကျွန်တော်ပြီးတော့အဲ့လိုဆဲတယ်ဆဲရကျွန်တော်ကပြန်မချေပါပါဘူးဩသူမတီးလို့ဆဲတာပဲလေဆဲပါစေကျွန်တော်ဘာမှမပြောပါဘူးအဲ့တော့ကျွန်တော်တို့တွေပါထပ်ပြီးတော့တို့ကဖြစ်လာတယ်ပေါ့နော်ဆဲလာတာကြီးအများလာအဲ့ရှင်ကျော်ဆရာနော်ကိုထွန်းစိန်ခမရကိုခမရဆရာနော်ဗားတဲ့အချုပ်စမရခမရကိုအချုပ်ကြောင်တိုက်သွားရဲ့စမဆိုတဲ့ကားတော့မသုံးချင်ပါဘူးနော်ခါတို့ပါးစပ်နဲ့မတန်လို့မသုံးနဲ့ခမရကိုခမရဆရာရွှင်ကျော်ပညာရွှင်ကျော်ပညာလို့ပြောပြီးတော့ခမရကလည်းပါးစပ်တည်းရှိရရှောက်ပြောပြည်သူလူထုကလည်းခေါင်းရသားသမီးတွေကလည်းမသိတဲ့ခါကျတော့ဒေါသဖြစ်ပြီးဝယ်ဆဲရောခမရတို့ပေးတဲ့အကုသို့တွေအော်လောကမှာလူကောင်းရှိတယ်လို့လူဆိုးတွေလည်းရှိကြတယ်
အဲ့ဒါတော့ခင်ဗျားတို့ဝေခွဲအောင်လို့သိရမယ်မသိသေးရင်သိအောင်လို့လေ့လာအကြောင်းဆုံးအစလေအဆုံးသိမှသာပြောလို့ရမှာအခုထုံးစိန်ခင်ဗျားဆရာကဆရာအမှန်နဲ့ဆရာအမှန်နဲ့ရောင်းတော်မောင်းဆရာဆိုရောင်းတော်မောင်းဆရာခင်ဗျားဆရာခင်ဗျားကိုအချုပ်ကြမယ်စမောက်တိုက်သွားတာပယောကကူရင်ရှိုက်ကူအိုက်ကြရင်မင်းအချုပ်ကြမယ်ဆိုပြီးအချုပ်ကြမယ်အချုပ်စမောက်တိုက်သွားတာဖြစ်မယ်ရှင်းရှင်းလေးအဲ့တေးကြတာတခုကအဲ့ဆရာအစ်စ်ဘယ်နည်းနဲ့မှဖြစ်နိုင်မှာခင်ဗျဒါကျွန်တော်ပြောရပါတယ်လေးလာပါဝေမှာတုံးတက်ပါမယိုင်းပါနဲ့ကျွန်တော်ပြောကြချင်တာကျွန်တော်တို့ရွှေရင်ကျော်ဆရာပေါ့ဆာလေးတောင်မှကျွန်တော်တို့ကုလိုက်တဲ့လူနာကိုရိုက်ပြီးကူတာရင်းစီတောင်မှမရှိဘူးလိန်စားပြီးကူတာကြောင့်မှမရှိဘူးရိုက်ကူလို့လိန်ကူတဲ့လူရှိရင်ခေါ်လာခဲ့အခုကျွန်တော်ရှင်းမယ်နော်အဲ့တော့ဒီဗီဒီယိုဖိုင်လေးကိုမိတ်ဆွေတို့ညံ့ညံ့ share သွားပါမတည်သေးတဲ့သူတွေကိုလည်းတည်သေးအောင်ပြပေးလိုက်ပါနော်အခုရွှင်ကျော်ဆရာလည်းအကုန်တော့ရောက်ရှင်းနေကြပြီအဲ့တော့ထင်သာမြင်သာတဲ့ဆရာထင်သာမြင်သာဆိုတာတဘာဝကြကြကုတဲ့ဆရာတွေရှိမှကုပါကုချင်းနော်ရန်ရောင်းတော်ပေါ်တော်နဲ့တောင်းလို့လို့မြောက်လို့လို့နဲ့ဟမ်ဘာလဲဟိုတလောကရှိပါသေးတယ်အိုနင်ကဘသူ့ကိုမကျင်တတ်တာလဲဆိုတော့နင်းကိုလဲဆိုတော့ပိုင်နိုင်ထားရပြီကျွဲရင်တော့ရပြီကုတဲ့ဆရာလဲအဲ့လိုပဲဆရာရုံမပေါဘူးအခုဒီဖုန်းဆိုပြီးတော့ထောင်ကြရအောင်အေးဆေးမကြဘူးနော်ပွဲရရှာပါသေးတယ်ခင်ဗျားထွက်လာရင်လေခင်ဗျားထိုင်းလဲမလို့ဘူးထိုင်းမှာလဲရွှင်ကျော်ဆရာကြီးစစ်မှန်တဲ့ရွှင်ကျော်ဆရာကြီးအများကြီးခင်ဗျားကိုလာပြီးစီးကြိုကြလိမ့်မယ်ဘလို့စီးညူมาတော့ခမရောပါးကြီးတန်းစီပြီးໃຫຍ່มาခမရထောင်အားထွက်တဲ့နေ့ကိုထုံးနိုင်ဆိုတဲ့လူခမရဟာပြဿနာတစ်ခုရှင်းရအောင်ပါနော်လူတက်တဲ့ပြဿနာကိုခမရကိုဥပဒေရထိုင်းနိုင်ငံခမရကိုဖမ်းပြီးချမ်းဖမ်းချုပ်လိမ့်မယ်ဥပဒေပုံမှန်တဲ့ခမရကိုထောင်ချလိမ့်မယ်နောက်ပြီးရင်ရွှေညော်ဆရာရဲ့တက်တဲ့ခမရကိုလာစီးကြိုအောင်มาထောင်ပွားဝါနေပြီးတော့ခမရလှုပ်ချင်အောင်လှုပ်ပောက်ကရ40ပောက်ပန်း40လှုပ်ပြီးတော့စစ်မှန်မှန်ကန်တဲ့တာသနာပြုတာသနာအတွက်အထောက်ပံ့ဖြစ်နေပုဂ္ဂိုလ်တွေအများကြီးရှိသေးတယ်နော်တာသနာဖြတ်လို့မပြောနဲ့တာသနာဖြတ်နေတဲ့အကြောင်းရင်းကိုလာပြောလာရှင်းဘယ်နေရာဖြတ်နေရဆရာဟိမ့်ထက်လင်းဖိတ်ခေါ်ပါလေအချိန်မွေးလာခဲ့ပါကျွန်တော်ပယောကကုလိုက်လို့ကျွန်တော်တို့ဆရာကြီးပယောကကုလိုက်လို့သေဝါတဲ့သူနော်သေဝါတဲ့သူရိုက်နှက်ပြီးကုလိုက်တဲ့လူလိန်ကူးလိုက်တဲ့သူများရှိခဲ့သလားရှိရင်ခေါ်လာခဲ့ကျွန်တော်ဟိမ့်ထက်လင်းဆရာဟိမ့်ထက်လင်းဆရာပေါ့ဆာလေးပြောတဲ့စကားနော်စီနီယာတမစင်မြင့်တဲ့ဆရာကြီးပြောတာမဟုတ်သေးဘူးအဲ့တော့ကိုထွန်းစင်ခမရမှွေခဲ့တဲ့အမှုခမရထောင်ဝလွတ်တဲ့နေရာရွှင်ကျော်ဆရာကြီးကခမရကိုရွှင်ကျော်ဆရာစစ်စစ်တွေကခမရကိုလာစည်းကြိုအောင်မှာဘလို့စည်းကြိုမှာသိလားတယောက်တစ်ချက်ပါဝိုင်းရဲ့မှာဘာဖြစ်လို့လဲခမရလူတက်တဲ့လူတက်မှုကိုဥရိယခမရထောင်ကြတယ်ဆိုပေမဲ့ရွှေကျော်ဂိုင်းတော်ကိုခမရတပုတ်လေလွင်ဗယံပရာပြောသွားတဲ့အတွက်သူ့ဖခင်အကြောင်းဆောင်ကြည့်ကြည့်မိတ်ဆွေတို့သတိထားပြီးကြည့်ကြည့်ပါသူ့ဖခင်အကြောင်းဆောင်ကြည့်ပါနော်ဖခင်အကြောင်းဆောင်တစ်တေးလေးအောက်မှာလဲအမိုက်တိုက်တွေနဲ့ပထမံဘိုးဘိုးအောင်လားအဘဘိုးဘိုးအောင်လားမသိပုံလေးတပုံတော့တွေ့တယ်ရွှေရင်ကျော်နဲ့ပတ်သက်တဲ့အတုံးဆောင်ပစ္စည်းအဖဆရာမြူဖဆရာအေးဖဆရာပွင့်ဒီပုဂ္ဂိုလ်တွေလည်းမရှိဘူးနတ်မင်းကြီးလေပါအမေသွက်တည်းလည်းမရှိဘူးရုပ်လုံးတော့ဘဘူးဆရာတမစင်ဘာမှမရှိဘူးဘာမှမရှိဒါတွေကိုကြည့်ချင်းအဖြစ် तू ကရွှေရင်ကျော်လို့ပြောတိုင်းကြံတဲ့လူတွေကလိုက်ရှင်ဝင်မှာလားလူဆိုတော့ထမင်းစားပြီးကြည်လာတာစဉ်းစားလေတွေးတော့ပါအုံနောက်လေးနဲ့နည်းတွေးပါအခုလိုင်းပေါ်မှာဆဲနေတဲ့ကောင်အမတန်ညံနေတဲ့ကောင်ကြီးအမတန်အမြုံအမြင်နေတဲ့ပုံကိုယ်ကြီးတိတ်တနာစရာကောင်းနေကျွန်တော်လာဆင်းကျွန်တော်ပြုံပြုံမယ်ဟုတ်ကဲ့ပါမေအေဒီယာနဲ့ကင်လို့လည်းဟုတ်ကဲ့ပါချမ်းသာပါစေချမ်းသာပါဒါပဲဒါပေမဲ့ခမရတို့တွေရွှေရင်ကျော်ကိုင်းကိုဆဲတယ်ရွှေရင်ကျော်ဆရာပုံကိုယ်ကြီးကိုဆဲတယ်အဲ့ဒီဆဲတဲ့အာကုတ္တအကြောင်းတရားမနေပါဘူးခမရမနေပါဘူးခမရတို့တူတော်အကျိုးပေးနေလိမ့်ပါလိမ့်မယ်အခမရုံမှတ်ထားပါကျွန်တော်တို့ဆရာတွေကကိုကိုကိုကောင်းအောင်နေပြီးတခြားလူတွေကောင်းလာအောင်လေ
စီယုံတိမ်သွင်းပြီးတော့မှပြောပြရတယ်။ကောင်းတဲ့ဘက်ကိုဆွဲခေါ်ရတယ်။ပညာလာတောင်းတယ်ပညာတောင်းတယ်။ကျွန်တော်ရှိမှလူအယောက်တရာလာတောင်းလို့ရှိရင်ကျွန်တော်ကအဲ့ဒီအယောက်တရာထဲမှာ10ယောက်လောက်ပဲပညာပေးတာ။အဲ့ဒါမှန်သောစကားပြောစားတဲ့အပင်ကွန်းဖြစ်ပါစေ။စားတဲ့ကွန်းအပင်ဖြစ်ပါစေ။ကျွန်တော်ရှိမှလူတရာပညာလာတောင်းရင်ကျွန်တော်လူ10ယောက်လောက်ပဲပေးလိမ့်ပေးထားရှိတယ်။ဘာဖြစ်လို့လဲ။ခိုင်းတော့လို့မလုပ်ခဲနဲ့ခိုင်းထဲမှာဗယံပါတာပေါက်လို့ပဲစားပြောမှဆိုလို့လုံးမှဆိုလို့နေခြင်းတို့နေထိုင်ခြင်းတို့အထိုင်ပြေတနာတက်တော့ရွှေရင်ကျော်ခမားတို့တွေကိုလည်းကျွန်တော်ပြောချင်တာရွှေရင်ကျော်ခိုင်းတိုင်းမှာခမားတို့ပုတ်ခတ်ဆရာရှိသလားမြန်မာနိုင်ငံမှာခိုင်းမောင်းကျော်100ရှိတယ်ခိုင်းမောင်းကျော်100ရှိတယ်တခုခုဆိုရင်ခမားတို့ကရွှေရင်ကျော်ပဲပြေတနာတက်လာရင်ပြေတနာတက်လာရင်ရွှေရင်ကျော်ထက်နေတာစင်စားလေဗျာရွှေရင်ကျော်အစရာအတုလားအစ်စ်လားကြည်လေဗျာဟင်ရွှေရင်ကျော်ဆရာဆိုတာဘလို့ဥစ္စာလဲဘလို့ဆရာလေးလဲဘလို့အကျင့်ကိုကျင့်နေတယ်လဲကြည်ကြည်လေအဖြစ်ထွက်သွားလိမ့်မယ်ဟုတ်လားကျွန်တော်ပြောတာအဲ့တော့ဒီထိုင်းနိုင်ငံနေဆက်ကကိုထွန်းစိန်ခမရထောင်ကလွတ်တဲ့နေကြရခမရကိုစွန်းကြီးဝိုင်းလောင်းမဲ့သူတွေတပုံကြီးပါခမရမဘူပါနဲ့ခမရနေချင်းသွားပြီအဲ့တော့နောက်ထပ်ဆရာအတူရောက်နေသတိထားပါဒီအရှိကိုဆရာအတူရောက်နေမှာလည်းအကုန်ဖော်ထုတ်မယ်ဘာဖြစ်လို့လဲဆိုတော့ဂိုင်းထဲမှာဂိုင်းဖြတ်ပိုးတွေရှိတယ်ဂိုင်းတော်ရဲ့ဂိုင်းတော်ကြီးစွန်းတော့လူတွေအကျင့်မကောင်းတဲ့လူတွေလည်းဖော်ထုတ်မယ်အဖွဲထဲမှာလည်းမထားဘူးအကုန်ထုတ်မှာအဲ့ကြောင့်ကျွန်တော်ကပညာပေးလို့ရှိရင်လူတိုင်းမပေးဘူးတောင်းတိုင်းလည်းမပေးဘူးခရော့ပါရဲ့တန်ဃာတော်ဖြစ်တဲ့တန်ဃာတော်အရှင်သူမြတ်တွေကပညာခံယူနေလို့ဆိုရင်တော့မှကျွန်တော်ကပြောသေးတာတသက်လုံးဝင့်မဲ့ယဟန်ဆိုရင်ဦးစင်းကတသက်လုံးဝင့်မှာလားဝင့်မှာဆိုလို့ရှိရင်တပည့်တော်အနေနဲ့တပည့်တော်ပညာပေးမယ်ဆိုရင်လည်းဦးစင်းကိုတပည့်တော်ကိုလုံးပညာမပေးပါနဲ့ဒီကိုလုံးပညာရှိတဲ့ကြောင့်ဦးစင်းကိုမိစ္ဆာဆုံးနေကဝေတွေရွာသူတွေနှောက်ရှက်လို့မရတဲ့ပညာရက်ပဲတပည့်တော်ခန္ဓာကိုယ်မှာကာစင်းနေနဲ့ပဲပေးပါမယ်ဖေအားခံစင်းနေနဲ့ပဲဝင်းနီးနဲ့ဝင်းနီးနဲ့မလွတ်လို့ဆေးကုမယ်ဆိုလို့ရှင်မလွတ်မှာဆိုလို့မလွတ်လည်းမလွတ်ဘူးအဲ့တော့ကျွန်တော်တလောကတန်ယဟန်တစ်ပါးကိုကျွန်တော်တပီးတော်ရှင်ဗျာတပီးတော်ပညာပေးပါမယ်ဆိုတော့ဥစဉ်ရအားတဲ့45ရက်ပဲဝတ်တာအားတဲ့ပြင်လူထွက်မှာအရှင်ဗျာအဲ့ဒါဆိုတော့ရပါတယ်ဗျာလူထွက်ပဲလူထွက်တယ်ဆိုတော့ပြောကလည်းခုလို့ရပါပြီအဲ့ကြရင်ခုပါလွတ်အောင်အကုန်အစွန်းလွတ်အောင်လုပ်တာနော်ကျွန်တော်မှားနေကျွန်တော်ထောက်ပြကျွန်တော်အဲ့ဒါကိုပြင်ယူရဲတယ်ခံယူရဲတယ်အခုကျွန်တော်တို့အခုလက်ရှိဖြစ်နေတဲ့အတိုင်းသာမြန်မာနိုင်ငံမှာတော်တော်ကရထနေကိစ္စဒီကိစ္စမြန်မာမှာမကောက်ဘူးထိုင်းမှာပါကရထနေကိုထုံးစိန်ကိုထုံးစိန်ခင်ဗျားတော်တော်မှုရဟင်ဆရာလဲဆရာရုံမပေါ့ဘူးဒီမှာဆရာငငယ်ပေါ့စားလေးဆရာဟိန်းထက်လင်းကိုယ့်အကိုတန်းရှင်းယူတာမဟုတ်ဘူးကျွန်တော်ဟိုတော့နေကအိမ်ဆုပ်လေးမှာနေကြကျွန်တော်ဖះเจ้าကိုကျွန်တော်ထားတယ်တတရထားတယ်ကျွန်တော်ဖျက်ဆောင်ရှင်းမှာဘာမှမရှိဘူးရှင်းရင်တော့ကျွန်တော်ထားရရွှေကျော်ဆရာတယောက်ကိုအရင်ဆုံးကြည့်တော့မယ်ဆိုလို့ဖျားเจ้าဆောင်အောင်ကြီးကြည့်တယ်ဖျားเจ้าဆောင်အောင်ကြီးကြည့်နော်ဒီမှာဒီဘက်မှာရှိတာတော့ကျွန်တော်တို့ရဲ့ဒီရွှေရင်ကျော်ရဲ့ဂိုင်းတီထောင်သွားခဲ့တယ်အဖဆရာပြူဖဆရာအေးဖဆရာပွဲ့ဖဖေးကြီးဖေးကြီးဘိုးတော်ဟန်အေးဖေးကြီးမြခင်ဆရာတမစင်ပူဇော်ထိုက်တဲ့ဆရာသခင်တို့ကျွန်တော်တို့ကထားတာဒီမှာဖရာเนาะဒီမှာဓာရထဝိရုပခကုဝေယနမင်းကြီး၄ပါးနဲ့အမေသူရတတိဒါမြင်တဲ့အတိုင်းပဲเนาะဒါကျွန်တော်ဖရာအကြောင်းဆောင်အဲ့ရွှေရင်ကျော်ဆရာတယောက်ရဲ့ဖရာအကြောင်းဆောင်เนาะအဲ့ဒါဆရာပေါ့စပဲရှိသေးတယ်အဲ့ဒါဆရာပေါ့စပဲရှိသေးတယ်ရွှင်ကြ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 လို့ပြောတိုင်းမယုံကြပါနဲ့လေးလာကြပါမှန်ကန်တဲ့ဆရာတွေမှာစစ်စစ်မကူတောင်းမလုပ်ပါလေးလာပါအခုမှပေါ်တဲ့ဂိုင်းလည်းမဟုတ်ဘူးမနေ့တနေ့မှပေါ်လာတဲ့ဂိုင်းလည်းမဟုတ်ဘူးအခုကိုထုံးစိန်မှွေတဲ့အမှုပါနော်ခင်ဗျာထောင်ကြရတော့ခင်ဗျာ ASA မကြဘူးဗါတဲ့အချုပ်စမခင်ဗျာဆရာခင်ဗျာကိုအချုပ်ကြမယ်ဆမတိုက်သွားတာအချုပ်စမလုံးမနေနဲ့မသိပဲနဲ့ဗျာပါတာရှောက်ပြောနေသူဆရာဘယ်သူမှလည်းသူဆရာရဲ့ဆရာဘယ်သူမှလည်းမသိဘဲအနွယ်ဆရာမှလည်းမသိရန်ကုန်ဖွဲ့လားဓနုလူဖွဲ့လားလည်းမသိဟင်ဗျာပါတာတွေပါဗျာပါတာတွေပါ
မယုံကြပါနဲ့လို့ပထမဦးစွာပြောချင်ပါတယ်မယုံကြပါနဲ့ဆရာတိုင်းလည်းမယုံကြပါနဲ့နော်ရွှေရင်ကျော်ဆရာထဲမှာမှဂိုင်းတော်အလုပ်ကိုလုပ်တဲ့ဆရာရဲ့ဂိုင်းတော်ထဲမှာလိုက်ပြီးတော့ပောက်ပန်လေးတဲ့တောင်ပြောမြောက်ပြောတောင်ထိုးမြောက်ထိုးဗယံပရာလုပ်နှမသားချင်းကိုချင်းမဆာနာတဲ့အလုပ်တွေလုပ်တဲ့ဆရာကြီးလည်းရှိကြတယ်နော်အဲ့ဒါကဂိုင်းနဲ့မဆိုင်ဘူးပုပ်ကုန်နဲ့ပဲဆိုင်တယ်အဲ့ဒါကြောင့်ကျွန်တော်တို့ရွှေရုံပညာပေးလူတိုင်းမပေးတာအကျင့်မကောင်းတဲ့သူတွေဆိုမပေးဘူးကိုယ့်ကိုဖြူစင်သွားရိုးသားစွာနေပါမယ်ဆိုတဲ့လူတွေကိုပဲပညာခံယူခွင့်ပေးတာပါကျွန်တော်လည်းကိုယ့်ကိုကောင်းအောင်နေပါတယ်သူများကိုလည်းကောင်းအောင်နေဖို့ခန္ဒီဆိုတဲ့တိခံမှမြတ်မယ်ခန္ဒီပါရမီလည်းကျင့်ကြပါကောင်းနေကြပါကိုယ့်ကိုခွန်လဲသားသမီးတွေပယောဂဖြစ်ရင်လေတင့်တော်လျှောက်ပတ်တဲ့ငွေကြီးတစ်ခုတည်းသာမင်းတို့ကုပါဝိသဘာလောဘကိုလိုက်၍ငွေနောက်လိုက်၍မကုကြပါနဲ့ပယောဂကုနေတာဒီလိုပါအဲ့တော့ပညာလာယူကြရယ်ဆရာရဲ့ကျွန်တော်တို့ဒီပညာလေးကိုလိုချင်လို့လိုချင်လို့ပါဆိုရင်တော့မှအသက်ဘယ်လောက်ရှိပြီလဲကျွန်တော်မှတခုရှိတယ်ကျွန်တော်တက်တော့မှလည်းအမြဲပြောတယ်ကျွန်တော်အသက်20ဝန်းကျင်မှာကျွန်တော်ပညာပေးတယ်18 19ဆိုနည်းနည်းစဉ်းစားသေးတယ်18ပြည့်ပြီးသားတော့နည်းစဉ်းစားသေးတယ်14 15ခလေးပေါက်စားလေးရလဲလိုချင်တယ်ဆိုတဲ့အခါကျတော့ဟုတ်ကောင်းတော့ကောင်းပါလေကျွန်တော်မထိန်နိုင်ပါဘူးအဲ့လိုပြဿနာဖြစ်မှာဆိုလို့ကျွန်တော်မထိန်နိုင်လို့မပေးတာဆိုတော့ sorry ရမထိန်နိုင်ဘူးကျွန်တော်အခုကျွန်တော်အသက်25နှစ်ကျွန်တော်ထက်အသက်ကြီးရ35နှစ်45နှစ်အရွယ်ကြီးတယ်ကျွန်တော်မှဆုံးပါတယ်လိုအပ်ဒုန်းနဲ့ရရတယ်အမှသူတို့ကြိုက်တဲ့တော့ကျွန်တော်ပြနော်ဒီပါအမှဒါသူတို့ကြိုက်တဲ့တော့ဒါပိုက်လုံး share subscribe shareတခုခုလှုပ်လို့ဗယံပရာလှုပ်လို့သူများထိခိုက်အောင်လုပ်မယ်ကိုယ့်ကိုယ်လည်းဆင်ញင်လုံးတရားမဲ့ဆိုတာတိတ်ပညာပြည့်ရင်လည်းရိုက်တယ်ဒီတုံးနဲ့ပညာပခါပြည့်ဒီတုံးနဲ့ရိုက်တာတက်တာတော့ဘူးမှမရဘူးအဲ့လိုစီကန်းနေအထက်ထက်ကကအနေပညာတွေကိုပေးတာမလွယ်ပါဘူးမလွယ်ပါဘူးထင်သလောက်မလွယ်ပါဘူးရွှေရောဆရာတိုင်းမယုံကြပါနဲ့အမြီးခံနေတာရွှေရောဆရာစစ်ကအဲ့လိုမဟုတ်ဘူးไอ้ไทยနိုင်ငံเนาะไอ้ชวนจอဆရာပါဆိုတော့ခိုင်းအောင်အမိခံပြီးလှုပ်ရှားသွားတဲ့ဆရာကိုပြောနေတာမယုံနဲ့ထောင်အားလွတ်တဲ့နေကြရင်လည်းပြောပါလို့ရှင်ရောဆရာကြီးလာပြီးတော့ဝမ်းမန်းတစားနဲ့နှုတ်ဆက်ပါမယ်လို့ပါပတယောက်ချက်ဝိုင်းရအောင်မှာဟမ်ခမရခမရကျိန်လုံးနဲ့လူဆိုင်တက်လိုက်ပြီးတော့သေွားတော့မှာပယောကကိုထွက်ခိုင်းတာအသက်ပါထွက်သွားတယ်ဆိုပြီးတော့အခုခမရတို့တို့ကထောင်အားတစ်ခါပို့ပေးမယ်ဆိုပြီးတယောက်ချက်ဝိုင်းရအောင်မှာတဘောပြပြတာတကယ်တကယ်ကြရင်မလုပ်ရပါဘူးမလုပ်ရပါဘူးဟဲ့ကြိုက်မင်းကြိုက်မင်းကြိုက်ဆိုရင်ချုပ်မိထိုင်းတော့ကျွန်တော်ကြိုက်မှာမဟုတ်ဆိတ်ဆိုးလို့ပြောတာဘယ်နဲ့ဗျာအခုတော့ရွှင်ကျော်ဆရာကြီးမှန်တဲ့ဆရာကြီးရောမမှန်တဲ့ဆရာကြီးရောအကုန်မှန်တဲ့ဆရာပြောခံတာပြောခံရမစီမှန်တဲ့ဆရာကြီးပြောခံမှာဟုတ်ရင်ထဲမှာမကောင်းစိတ်ထဲမှာမကောင်းတနေ့လုံးနဲ့စဉ်းစားတညာလုံးနဲ့စဉ်းစားတယ်ငါပြောရင်ကောင်းမလားမပြောရင်ကောင်းမလားပြောတော့ပါဘူးကွာလို့နေလိုက်တော့မယ်ဆိုတော့လေမရဘူးတရေနေရတဘောဝီတို့တို့တို့ဒီကြားတဲ့ဘူမသိကိုမသိပဲတတ်တဆန်းနေရတဲ့ဖွဲ့တစ်ဖွဲ့ရှိသေးတယ်။ဘာမှလည်းမသိကိုကိုကြည့်တော့လေဘာမှလည်းဖြစ်မြောက်ဘယ်နေရာမှလည်းအသုံးမချအောင်လုပ်နိုင်နေဘူး။အဲ့ဆဲနေရလူတွေကဖိတ်တယ်။ဂျာကဲကျွန်တော်ဖုံးဆက်ပြီးတော့အဲ့ကျွန်တော်အဖေကိုပြောဒုံးနေရပြီးကူဝေးပါလေအောင်တော့ပြေးပါလို့ပြောတဲ့ပုံကိုလေနော်ဖုံးဆက်လာခဲ့။လာခဲ့အင်းဝင်လာခဲ့။လာခဲ့ခမရောလေအဲ့ခမရပြောသလိုမဟုတ်ခမရလည်းကျွန်တော်ဟိုက်တုံနဲ့နှိုက်ချပဲရိုက်မယ်နှက်ချပဲရိုက်မယ်ဒါကဲခမရခမရတို့တွေတခုရှိတစ်သိချင်းရွှင်ကျော်တခုခုပြဿနာတဲ့ရွှင်ကျော်ကျွန်တော်တို့ရွှင်ကျော်ခိုင်းတော့နာမည်ကြီးကြဘူးဗျနာမည်ကြီးတော့လူတွေကလှုပ်ရှားလို့ကောင်းတာဟုတ်ကောခြေလုံးလက်လုံးတွေဖြစ်ဟမ်ပယောကကူတာလူတွေကိုကြွဲရိုက်ငွားရိုက်ရိုက်ကူတာဘယ်သူတင်မေးတယ်တို့ရှိဘူးကျွန်တော်တို့ရှိမှာပေါ့ပေါ့ရှိရတယ်အဲ့လိုမျိုးကုတာမရှိဘူးအဲ့လိုကုနေတတိဟာအဲ့လိုတစ်ချက်နှစ်ချက်လောက်၄-၅ချက်လောက်ဆင်းရပြီလို့အဲ့ဆရာကမပြောနဲ့တော့ပြေးတာအုပ်ချလိုက်ပြေးတာအုပ်ချလိုက်ကျွန်တော်တို့လိုအပ်တဲ့အသားပါညာထိရမယ်သမင်းနဲ့ပါဆွဲမယ်ဆိုကြိုပြောတယ်ခင်ဗျားတို့အခုလူနာပယောကမဟုတ်ဘူးဒါလူဘူးလူလူကလက်ဘူးနေတာတုံးနဲ့မရရှိဘူးအသားလည်းနာကျင်အောင်မလုပ်ရှင်ဘူးဆိုရိုးရိုးလေးသမင်းအသားလှအဖို့ဆွတ်တင်ပြီးတော့ထောင်းနှမ်းဆက်မှာငေုပ်သီး
ဟမ်မင်းမဲ့ဘူးနိုင်မလားငါပဲခတ်နိုင်မလားဆိုတာလူဘူးဆုံးသွားရင်ဒီတပုံကြီးရှိတယ်မသိလာတယ်မှာလို့ထွက်လာရင်လာတယ်မှာဟမ်လူဘူးပေါ်ရောကကူတာလူဘူးကြီးတခုနေတာလိန်လိန်ဘူးနေတာအဲ့မျိုးသမီးကြီးကကြည့်ရတာစိတ်ကမမှန်ဘူးလူဘူးကြီးတခုနေတာကိုကူတဲ့ပယောကလူဘူးမှမသိပယောကမှမသိထွက်ခိုင်းတာအသက်ပါထွက်သွားတဲ့ဆိုတဲ့ခါကျတော့ကိုထွန်းဆိုင်ရဲ့ခမရကိစ္စမဟုတ်သေးပါဘူးနော်အဲ့တော့ခမရတက်ဆိုင်သူပုဂ္ဂိုလ်တွေထိုင်းနိုင်ငံဘက်ကခမရကိုဖမ်းဆီးရေးယူထောင်ချမယ်ပြီးရင်ခမရကိုရွှေညော်စရာကြီးအပေါဝါနေတော့ထောင်ထွက်တဲ့နေရာလို့ချက်လာစီးကြုံမယ်ဝမ်းမန်းတသာနဲ့ကြောက်တစ်ချက်ပါရိုက်မလို့စိတ်ဆိုးလို့ပြောတာတကယ်တကယ်ချုပ်ပြီးရိုက်ပါဆိုတော့မရိုက်ရပါဘူးရရပါဘူးဟမ်တပုတ်လေးလေးနဲ့ရှောက်ပြောဂျားတွေကလူတွေကဘုံမသိကိုမသိလူတွေကငကိုတွေကအမြင်ဆောင်ထင်မှားနေသူတွေကဆဲမယ်ဆိုတာကြီးပဲဘန်းနေဗျာရွှေရင်ကျော်ဆရာတယောက်ဆိုတာဖခင်ကျောင်းဆောင်ကြည့်ရမယ်သူ့ရဲ့ဆရာအနွယ်စင်ကိုကြည့်ရမယ်သူ့ရဲ့လုပ်ပုံကိုင်းပုံကိုကြည့်ရမယ်သူ့ရဲ့ကိုချင်းတရားကိုလေ့လာရမယ်အဲ့ဒါလေးဟိုရှင်ကြည့်အောင်လေ့လာအောင်ပြီးတော့မှကိုဖြစ်တဲ့ဝေဒနာကိုတွားပြောပြပယောကစစ်တယ်ခြေောက်ဆင်းလိုက်တယ်လက်ပေါ်မှာစစ်တယ်သဘောတူကစစ်လေကိုလေဝါးတဲ့ဗျာကိုဒီပိုင်လုံးဆိုလို့ဘယ်နှပေလောက်ရှိမလဲ3 4ပေလောက်ရှိမယ်4ပေရောကိုဝါရဆွေရင်ကျော်မှန်လို့ပယောကမှန်ရင်ဟဲ့ဆိုင်ရတုတ်ထားရမ်းကလို့ရှင်ဟဲ့လိုက်ပြန်ရောဆွဲထုတ်သွားတယ်ဇက်ဆိုတော့ဝါတာသူချိန်လုံးကမရိုက်ချာမလို့နော်သူကျင်ရောကမရိုက်ဆံမလို့ခဲကျိန်ပိုင်းနေကြောကနေရိုက်ဆံမမြင်ရတဲ့လောကသားမမြင်ရတဲ့အဆောက်နဲ့ခိုင်းတာကျိန်ပိုင်းရိုက်ဆံကြောကနေခက်ဆက်ဆက်လေးလူးလိုက်တာခင်ဗျားတို့လည်းမြင်မှုမှာပေါ့ခါတည်းကလှုပ်ဆက်တယ်မဟုတ်ဘူးပယောကဝေဒနာကိုတကယ်ခံစားခဲ့တဲ့ဘူးတဲ့သူတန်တိတယ်လောကမှာအတုနဲ့အဆင့်နဲ့ရှိရအဲ့ဒါခင်ဗျားတို့ခွဲပြီးကြည့်လေဗျာခွဲပြီးကြည့်လေဆဲမယ်ဆိုတာကြီးပဲကြောဆဲလေကြောကပြုံးပြုံးမယ်ဆဲဘယံပါလာဒီကိုထုံးစိန်ကိုထုံးစိန်ကိုထုံးစိန်ခင်ဗျားတော်တော်မှွေပါလားအဲ့တော့ရွှေညော်ဆရာကြီးအဲ့လိုကုတယ်ခုနကလေနော်ဝါးတပြန်ကနေကုတယ်အသားမထိပဲမတို့ပဲနဲ့မရိုက်မနှစ်ဖက်နဲ့ကုတာပါအဲ့သူသူ့လိုမျိုးကျုံကျိန်နေနဲ့ရိုက်ကြွားရိုက်နှောင်းရိုက်ရိုက်အဲ့လိုရိုက်ကုမှပျောက်တာမဟုတ်ပါဘူးအဲ့လိုရိုက်ကူရင်လေသူပြောသလိုအသက်ပဲပြောက်မှာနော်ပယောကတော့ပြောက်မှာမဟုတ်ဘူးအသက်ပဲပြောက်သွားလိမ့်မယ်နော်နော်အစားတော့မပြောတော့အခုကျွန်တော်တစ်ပိုက်လေကိုမဘသူကိုမအောင်မှာသွားမရှိနဲ့မင်းတို့ဘသူမှမွေပန်နဲ့ကိုကိုကိုဝေပန်ကိုကိုကောင်းနေကျွန်တော်တစ်ပိုက်လေကျွန်တော်မှာကျွန်တော်ကိုယ်တိုင်သွားမရှိဘသူကိုမအောင်မှာကျွန်တော်ကသူများကိုမအောင်မှာသွားရေးထားတာတွင် subscribe ဆွဲနေပြီကျွန်တော်လာပြမဟုတ်တဲ့ညမှာကျွန်တော်သတ်မှတ်ထားတာရှိဒါပြကျွန်တော်မရှိဘူးသူများလည်းမွေပန်ကိုယ့်ကိုယ်လည်းကောင်းအောင်နေတယ်ကိုချင်းတရားကောင်းအောင်နေတယ်ကျွန်တော်ကအကျင့်ကောင်းတဲ့သူမဟုတ်ဘူးလိန်မာတဲ့သူမဟုတ်ဘူးကျွန်တော်ကလိန်မာပြီးခိုင်းတော်ရောက်သွားတာမဟုတ်ဘူးခိုင်းတော်ရောက်ပြီးမှလိန်မာသွားတဲ့လူတွေနော်အဲ့တော့ကိုထုံးစိန်ပြောသလိုပယောကကျွန်တော်ကထွက်ခိုင်းလိုက်တာတဲ့အသက်ပါထွက်သွားတယ်တဲ့ကပီးရောအဲ့တော့သူပါအသက်ထွက်အောင်ဝိုင်းပြီးပို့လိုက်ရမှာနော်သူနဲ့ပဲဆိုင်နေတော့သူနဲ့ပဲဆိုင်နေအဲ့ကိုထုံးစိန်ဆိုတဲ့သူနဲ့ပဲဆိုင်နေနော်သူ့ကိုပြောပြောခြင်းချွင်ညော်ချွင်ညော်နဲ့မတက်နဲ့ तू ကချွင်ညော်ပြောနေခင်ဗျားတို့က तू ကကြောပါရဲ့ तू ကချီးစားပါဆိုခင်ဗျားတို့စားမလားဟမ်ဟဲ့လို့စဉ်းစားလေဗျာစဉ်းစားကြလေဗျာကိုထုံးစိန်ခမတော်တော်မှုရယ်ခမတော်တော်မှုရယ်နိုင်ငံရေးမကောင်းလို့လူတွေကစိတ်တွေကညှင့်နေရရတယ်သူတို့ကတမျိုးအခုတက်တော့မှလည်းကျွန်တော်မပြောဘူးအဲ့ကွန်မန့်နေမရှင်းဘူးကျွန်တော်တက်တော့ကခဏခဏကြာနေဘူးအခုကကျွန်တော်လိုက်မှလွှင့်ပြီလာပြောတာနော်အဲ့တော့ရွှေရင်ကျော်ဆရာတုနဲ့စခွဲပါပြီးမှယုံကြည်စွာကုပါတခါတည်းမေးကျွန်တော်လူနာကိုဒုံးနဲ့ရိုက်ကုမှာလားရိုက်ကုမှာဆိုရင်မကုနဲ့
တဘောအင်းနဲ့ခုမှတော့ခုကြကျွန်တော်ရဲ့ဗီဒီယိုလိုက်ကိုကြိုက်တယ်ဆိုရင်လည်းနောက်တခြားမသိသေးတဲ့လူတွေလည်း share ပေးပါအားလုံးကျွန်တော်ချစ်တယ်ဆိုဘာသာကမချစ်ပါနဲ့ wine share ပေးပါများများပြန်သွားပြီးတော့အဲ့ဒီဆဲနေတဲ့လူတွေများများမြင်လေကောင်းနေပဲအဲ့တော့ကျွန်တော်အဲ့ဒါလို့ပဲပြောချင်ပါတယ်ခင်ဗျာအားလုံးအဲ့တော့ဆရာအတုတွေနဲ့ဝေးဝေးရှောင်ကြပါဆရာအစ်စ်တွေကိုလည်းတိကျချပါပညာခိုင်ယူမယ်ဆိုတိကျချပါတက်ဆက်တဲ့ကျွန်တော်ရှိမှပညာလိုချင်တယ်စိတ်ကူချင်တယ်ဆိုရင်ကျွန်တော်အရင်လေ့လာပါကျွန်တော်အရင်စောင့်ကြည့်ပါစောင့်ကြည့်လို့တေးကြပြီးထင်မှပညာယူပါကိုနှစ်သက်တဲ့ဆရာကြီးမှယူမယ်ဆိုရင်အဲ့ဆရာကိုတိကျလေ့လာပါတိကျလေ့လာသူ့ရဲ့ဆရာဘယ်သူလဲသူ့ရဲ့ဆရာအနေနဲ့ဘယ်သူလဲသူ့အောက်ဘယ်ရှင်နေရှိလဲနော်တဆင်ရနေကိုစင်းနီစမဝတ်သူမှန်အောင်ပေါက်တယ်လားအကုန်လေးလားလေးလာပြီးတော့မှပျောက်ကကုကျင်စိတ်ကုကျင်လောက်ပါနော်အားလုံးကိုတတိပေးချင်ပါတယ်ကျွန်တော်ရှိမှပညာယူမယ်ဆိုရင်တော့ကျွန်တော်လွယ်လွယ်လည်းမပေးဘူးအဲ့ဒါကျွန်တော်ပညာစပြီးစုတော်ပိုင်းဆရာဖြစ်ခတဲ့အောင်ကျွန်တော်ဘသူမှလွယ်လွယ်လည်းမပေးဘူးအာမှန်သောစကားပြောတာဒီနေ့ချိန်ဒီအဲ့ကျွန်တော်ဆဲလို့ကျွန်တော်ပြောတာမဟုတ်ဘူးနော်ပြောလို့ပြောရမယ့်ချိန်နဲ့ရောက်လာလို့ပြောတာကျွန်တော်ဖုန်းဆက်ပြီးဆဲသွားရရှိတယ်ကျွန်တော်ဆရာကျွန်တော်ဟိုတဲ့ကျွန်တော်အဖေပြောကဖြစ်နေလို့ပါတဲ့အဲကျွန်တော်ကိုရိုက်ပြီးကုပေးပါအဲအေးမင်းအဖေကိုလည်းပြီးကုပေးမယ်မင်းကိုလည်းငါရိုက်ပြီးကုပေးမယ်ကွာလို့မင်းသေးဝိုင်းသေးဝိုင်းဟိုဆရာကိုဟိုမတိုင်ပါဘူးမတော်ပါဘူးအမှုမဖွင့်ပါဘူးဆိုတော့ဆိုင်ဥစားတယ်လက်မှတ်ထိုးမင်းကိုငါလည်းရိုက်ကုပေးမယ်လို့ပြီးလိုက်ပြီးတော့မေရီတရားနဲ့ကန်တော့ဆေးဖုံးချပါတယ်အဲ့တော့ဆဲရတာတော့ဆဲပါသူတို့မသိလို့ဆဲရဆဲပါသည်အဲ့တော့လူလင်ရယ်လူခေါင်းရယ်ဆရာအတုရယ်ဆရာစစ်ရယ်ကိုခွဲကြပါဂိုင်းမှာအပြင်လောကတွေမှာဆရာအတုရောင်တွေရှိမများဖော်ထုတ်ကြပါအဲ့ဒါမှနှောက်မလို့ရဲမှာပါအဲ့တော့ကုထုံးဆိုင်ရေခမားမူလိုက်တဲ့ဟာတော့မပြီးတော့ဘူးเนาะတော်တော်ရှင်းယူပါမယ်အဲ့တော့အားလုံးအခါတော်ကပါခဲ့ရင်ကျွန်တော်တောင်းပန်ပါတယ်เนาะအဲ့တော့မတိသေးတဲ့သူတွေအတွက်ကိုကျွန်တော်ဒီနေ့လာရောက်ရှင်းပြရခြင်းဖြစ်ပါတယ်ကျွန်တော်လည်းပဲအစိခံအဲ့လိုကြောင့်မလို့ကျွန်တော်တပည့်တွေကိုလည်းလာလာမေးကြလို့ကျွန်တော်ဒီနေ့ကျွန်တော်ရဲ့ page ကနေပြီးတော့လာရောက်ပြီးတော့ရှင်းပြရခြင်းဖြစ်ပါတယ်အမားတစုံတရာပါခဲ့စီရှိတော့အခါတော်ကပါခဲ့တဲ့ဇကားကြီးရှိခဲ့တော့အားလုံးလွန်လာရှိဝန်နာမိပါလို့ကျွန်တော်ပြောကြားလိုပါတယ်အားလုံးပဲကျွန်တော်ချစ်တဲ့သူတွေရောမုန်းတဲ့သူတွေရောကျမ်းမှချမ်းသာကက်ကြီးလေးကက်ကြီးလေးပါမှကြော်ပါကြော်လွားနိုင်ကြပါစေလို့ကျွန်တော်အနေနဲ့ဆုတောင်းမေတ္တာပို့သပါတယ်အားလုံးပဲကျွန်တော်ရဲ့ဗီဒီယိုလိုက်ကိုအဆုံးထိကြည့်ရှုခဲ့တဲ့ဆိုရင် like and share လေးနဲ့ like and follow မလုပ်ထားရင်လည်းလုပ်ထားခဲ့ဖို့တောင်းဆိုပါတယ်အားလုံးပဲကျွန်တော်ဒီနေ့ကုထွန်းစိန်ဆိုတဲ့ပြဿနာကိုကျွန်တော်နားလည်ရရှုတောင်းအောင်ဒီနေ့ရှင်းပြသွားတာပါအားလုံးပဲကျေးဇူးတင်ပါတယ်အလုံးမတက်တာပါ